ထောင်ကော80မှာလွတ်လိုက်ရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံ။ဘာကြောင့်ရှမ်းပြည်နယ်လောက်မရှိတဲ့နိုင်ငံကြီးမှာတရားနဲ့တန်း80လောက်ဖြစ်နေတာ။အခုသူ့မှာကရှမ်းကြနေပြီ။ဒီဘက်ကိုရောက်ရင်ရခိုင်ပြဿနာထိမှာပဲ။ဟိုဘက်ကမလေးရှားရောက်ရင်ဟာမလေးရှားတို့နဲ့မဆိုင်ဘူး။သူကအကုန်ကန်ထုတ်နေတာ။ရှမ်းကြနေတဲ့နိုင်ငံတစ်ခုရဲ့လူဦးရေပေါက်ကွဲမှုကိုအနည်းဆုံးနိုင်ငံကခံတယ်။အဲ့ဒီမှာ stateless လာမပြောနဲ့နိုင်ငံမဲလို့မပြောနဲ့ origin ရှိတယ်ဒီကိစ္စကိုဘင်္ဂလားဒေ့ရှ်တာဝန်ခံရလိမ့်မယ်1981မှာဖြစ်လာတဲ့စစ်ဘေးကြောင့်တပ်သားနေမှလောက်ရခိုင်ဘက်ကိုဝင်လာတယ်ဒါပေမဲ့9သိန်းကိုဒီဘက်ကဝန်ခံတယ်အစိုးရဘင်္ဂလားဒေ့ရှ်အစိုးရဘက်ကအဲ့ဒီကာလကဒါပေမဲ့အိန္ဒိယကိုတန်း20လောက်ဝင်သွားတယ်အဲ့တော့ကျွန်တော်စစ်ဘေးကြောင့်ဖြစ်တဲ့ပြဿနာရှိတယ်ခုနက stateless humanitarian system ဘာညာလောက်လာတာအားလုံးဒီခုနကကျွန်တော်ပြောတဲ့နိုင်ငံကြီးများရဲ့ခုနက policy ပဲ terrorist state ခုနသူပြောတာကျွန်တော်လက်မခံဘူးဘယင်ခေတ်ကဆိုတာလက်မခံဘူးဘယင်ခေတ်ကဆိုတာမျိုးကရှာရှူကြရေကင်း1666လောက်ကမပြောနဲ့အဲ့ဒါသူတို့မဟုတ်ဘူးဟိုဘက်ကပါရှန်တွေလာတာနော်ပါရှန်ကအခုတမန်ဖြစ်သွားပြီဒါနည်းနည်းလေးပဲကြံတယ်ဒါဒီတကိုင်းဖြတ်လိုက်ဒုတိယကခုနကအင်္ဂလိပ်ရဲ့ဇနက်ကြောင့်ခုန seasonal workers ဖြစ်လာပြီးကမှပထမအင်္ဂလိပ်မြန်မာစစ်ပွဲအလွန်လောက်မှစုဝဲတူမြောင်ဖွင့်လို့ဒီအာကြီးကဖြစ်လာတာအဲ့မှတန်ကြီးကြီးမှပြန်တယ်ပြန်တယ်သူတို့ကဗာလဲရိုဟန်ဂျာဆိုတာရခိုင်ကပြန်လာတဲ့ဘင်္ဂလီသူတို့အကုန်လုံးဟာဘင်္ဂလီစကားပြောတယ်ဒါပေမဲ့အခုတသန်းလောက်ရှိနေတဲ့လူတွေနဲ့အတူမနေဘူးဆိုသူတို့ကျွန်တော်ပြောတာအဲ့ဒါပေါ့တူနေလို့မရဘူးဆိုတဲ့သဘောကအကြောက်တရားဖြစ်လာပြီဖြစ်တော့မပြောတဲ့နိုင်ငံရေးရဖြည့်ရှင်းဖို့မဖြစ်နိုင်ဘူးကျွန်တော်ပြောနိုင်ငံရေးစကားလာမပြောကြနဲ့တော့ဒါ illegal immigrant ဖြစ်သွားပြီနိုင်ငံတစ်ခုရဲ့နိုင်ငံပြင်ပကလာတဲ့အင်အားစုဒါမြန်မာနိုင်ငံရဲ့အချုပ်အခြာအာဏာနဲ့ပတ်သက်တဲ့ပြည်ထောင်စုပြဿနာမဟုတ်တော့ဘူးထိုင်းနေစက်မှာထိုင်းလူမျိုးဗမာပြည်ကိုလာရင်လာမယ်သို့တော့ကိစ္စမရှိဘူးဟုတ်မှာအိန္ဒိယဘက်ကဗမာပြည်ကိုလာတယ်အိန္ဒိယຫນွေဖြစ်ပဲသူတို့လက်ခံတယ်အခုကသူတို့ကလူမျိုးနာမည်ကိုပြန်ပြောင်းဖို့နိုင်ငံရေးအပြင်ကစားလာတယ်ဒါနိုင်ငံရေးပြဿနာမဟုတ်ဘူးဒါလူဝင်လူထွက်ပြဿနာပြည်တော်စုရဲ့အချုပ်အခြာအာဏာကိုတရက်ထိခိုက်တဲ့ပြဿနာဖြစ်နေပြီအဲ့ဒီလမ်းကြောင်းကလာပြီးကျွန်တော်တို့ဒီဘေးနိုင်ငံကလာပါတယ်ဘာလူမျိုးဖြစ်ပါတယ်အမှန်ပြောကြီးကမှဒီနိုင်ငံရဲ့ဥပဒေအတိုင်းနေထိုင်နိုင်ရင်လက်ခံရမယ်ဟုတ်ပြောပါရပါတော်တော်မှပြီးပြီးတော့မှကျွန်တော်လှည့်ပြပါ identify လုပ်တဲ့ကတ်လည်းရှိရပြခုနအစိမ်းတို့ပန်းရောင်တို့ပြန်စစ်တဲ့ကတ်ဟုတ်လားအဲ့တော့ဒီဥစ္စာကနော်ကျွန်တော်တို့နိုင်ငံလွတ်လပ်ရေးရတယ်1940ခုဖွဲ့စည်းပုံကြီးအင်္ဂလိပ်လက်အောက်မှာကိုကဖွဲ့စည်းပုံရေးပြီးမှ48လွတ်လပ်ရေးရှိပါဘူးအဲ့ဒီကာလမှာကျွန်တော်တို့သိသလောက်ဥခင်မောင်လက်ဖို့နော်သူကကရာရှိနိုင်ငံပေါ်တာပဲဥခင်မောင်လက်ဆိုတာကျွန်တော်တို့ကအဒူလတစ်ခေါ်တာပေါ့ဘန်ဘူးတီတောင်ကသူဒီကရာရှိနိုင်ငံကရာရှိဆိုတာခင်ဗျားတို့သိတာနောက်ပါကစ္စတန်နိုင်ငံအဲ့ဒီကလာပြီးကမှအင်္ဂလိပ်စပြီးတော့လွတ်လပ်ရေးယူတဲ့ဖတ်ဆပ်ဖလက်ကတစ်ခေတ်လုံးမှာလက်ပေးလိုက်ယူအင်မတန်ကြီးတယ်ဦးလုံးဒီပင်ဖြင့်ပထဆတန်ရှင်းဖြစ်တဲ့အခါမှာလူမေးရဖို့တဲ့9000လောက်ကိုတွင်းနေတာရှိတယ်ကျွန်တော်တို့ရခိုင်ပြည်နယ်ဒီနိုင်ငံရေးကစားကွက်မြန်မာနိုင်ငံအစိုးရဆက်ဆက်ရဲ့နေရာဖြစ်ခဲ့တယ်အဲ့တော့ကျွန်တော်တို့ပြန်သုံးသပ်ဖို့လိုတာပေါ့ပထမအင်္ဂလိပ်ဟာအင်မတန်သိကြတယ်သူရဲ့တကောင်စင်းပုံမှန်ကောက်တဲ့ခါမှာမိုဟာမက်ဒင်လို့မှတ်ရင်မှတ်မယ်ခုနခြေတကောင်နေရလို့မှတ်မယ်ခုမှဘာကြောင့်ရိုဟန်ဂျာနာမည်ကိုပြောင်းလာရတာလဲဘင်္ဂလီဆိုဒီမှာဘင်္ဂလနေကလာတဲ့လူတွေဗမာပြည်ကိုလာတယ်ဗမာနိုင်ငံမှာအလုပ်လုပ်စားတယ်โอเคကျွန်တော်တို့နိုင်ငံသားဥပဒေအရသူ့ကိုတခုခုလုပ်ပေးရမယ်အထောက်ထားရှိရင်ပေးကိုပေးရမယ်အနေထားဒါကျွန်တော်တို့အဲ့တော့ခုနကပြောတဲ့တမိုင်းကိစ္စစမှာပေါ့ဗျာ1666ထိလောက်ကတော့ကျွန်တော်တို့ကစစ်တကောင်းဖက်ကိုရခိုင်ပြည်ကလွှမ်းမိုးပါတယ်အဲ့တော့ချက်ချူးကြားပြဿနာဖြစ်တာပေါ့ခုနကျွန်တော်တို့အိန္ဒိယမှာလေအဲ့ဒီခါမှာဖလားတို့ကြီးကောင်ကဒီဘက်ကိုရောက်လာတယ်အဲ့ဒီခါမှာခုနအဲ့ဒီပုံကိုယ်တွေကလေးသေးတို့ကမန်အဖြစ်ကျွန်တော်တို့ဘက်ကလက်ခံလိုက်ရတာရှိသူကအကုန်လုံးကပါရှန်တွေလို့ပဲဒီခုနကပြောတဲ့ဥကြုံမင်းတို့သူတို့အဓိကဘာလဲဆိုရင်ခုနကျွန်တော်တို့ seasonal workerဒါချစ်ကောင်းနေရန်ဆိုတာခုနသူတို့အင်္ဂလိပ်ကလည်းဒီတိုင်းပဲ record လုပ်ပြတယ်သူ့ရဲ့တကောင်စင်းကောက်တဲ့1900တခုနှစ်လောက်ကစပြီးတဲ့ကိုပြန်ကြည့်ရှိတယ်လာတယ်စပားစပြီးရင်ပြန်သွားတာဒါသူတို့သွားလိုက်လာလိုက်ပဲသူကသူ့ဒေသမှာသူချစ်တယ်သူကမြေကြီးကိုချစ်တဲ့လူတွေဟုတ်ကဲ့အဲ့တော့ဒါတပိုင်းထားလိုက်အဲ့တော့1990လွတ်လိုက်ရတဲ့ခါမှာဘင်္ဂလားဒေ့ရှ်ကိုအင်ဒရာဂန်ဒီဘက်ကို2တန်းလောက်ဝင်တယ်ဝင်ပြီးရင်ပြန်ကြည့်ကျွန်တော်တို့စစ်တွေလေစိတ်မှာဆိုလေတွေအများကြီးပဲကျွန်တော်ကသူတို့ကိုပထန်းလို့ခေါ်တယ်သူကဘင်္ဂလားဒေ့ရှ်နိုင်ငံသားတွေနဲ့ဟိုဘက်ကပါကစ္စတန်နိုင်ငံသားတွေရုပ်မတူဘူးအမှန်ကတော့ချစ်မူကြီးဘာရာမန်ကိုဒီဘက်ကမောင်တိုးဘက်မှာချမ်းမာနေတဲ့လူကလက်မခံဘူးသူတို့ကဟိုဘက်ကချစ်ကောင်းနေရဘက်ကဟိုဘက်ကပါကစ္စတန်ကိုလက်ခံတယ်အဲ့ဒီခါမှာဘင်္ဂလားဒေ့ရှ်တွေကသူတို့ကိုလက်မခံဘူးအမှန်ကသူတို့ကိုလက်ခံလိုက်ရင် okay သွားမှာဒါပေမဲ့ချစ်မူကြီးဘာရာမန်တို့အခုလက်ရှိဝန်ကြီးချုပ်တို့ကတစ်ဖက်ဒါပေမဲ့ဘင်္ဂလားဒေ့ရှ်စစ်ပွဲလွတ်လပ်ရေးစစ်ပွဲမှာသူတို့ဒီပါကစ္စတန်ဘက်ကပါတဲ့ခါမှာဆက်ညစ်ဘက်အင်အားစုဖြစ်သွားတယ်ဆိုတော့ဒီဘက်ကတသန်းလောက်လာတဲ့ခါမှာ9သိန်းဒီရခိုင်ပြည်နယ်ထဲမှာဗမာပြည်ထဲမှာရှိရဆိုတဲ့ဟာကိုမိုဟာမက်ကိုက်ဇာကလက်ခံတယ်ခုအားလုံးကကျွန်တော်တို့ပုံပုံလန်းပြောရင်အားလုံးဟာမှတ်တမ်းရှိပါတယ်အိန္ဒိယမှာလည်းရှိတယ်အင်္ဂလိပ်မှာလည်းမှတ်တမ်းရှိတယ်ဟုတ်ကဲ့9သိန်းဒီကြံခဲ့တယ်အဲ့ဒီ9သိန်းကိုကန်ထုတ်ပိုင်ခွင့်မြန်မာနိုင်ငံအစိုးရမှာရှိတယ်ဆိုတော့1980ကားကလေးကမှတ်တမ်းမှာရှိ1940နှစ်မှာရခိုင်ပေါင်း2000 3000ကြားအသက်ခံရတယ်ဘူးတိတော်မောင်တို့ရည်တိတော်မှာဒါပေမဲ့အဲ့ဒီကာလမှာကျွန်တော်တို့အုပ်ချုပ်ခွင့်ရှိခဲ့သလားရခိုင်ပြည်မရှိခဲ့ဘူး40နှစ်နောက်ပိုင်းမှာကျွန်တော်တို့ဘင်္ဂလီတွေနဲ့တူတူပဲလောက်ကင်စားတော့လာကြတာအများကြီးပဲတော်တော်2010နှစ်မှာထပ်ပြီးတော့290ကြာမှာထပ်ပေါက်ကွေးတယ်အဲ့ဒီခါမှာနိုင်ငံတကာကွန်ရက်တွေနဲ့သူတို့အကုန်ချိတ်ဆက်ပြီးဒီဥစ္စာဟာအင်မတန်ကြီးကြီးမားမားထိုးစစ်ပဲ
အဲ့ဒီထိုးစစ်ကိုကျွန်တော်တို့ခံစစ်ကြောင်းနဲ့ပြန်စ조사ပြီးကာကွယ်ဖို့လုပ်နေတဲ့အချိန်ပဲဖြစ်တယ်အဲ့ဒီခါမှာဖြည့်ရှင်းဖို့နည်းတစ်ခုပဲရှိတယ်ကိုဝန်ခံရမယ်ဒါနိုင်ငံရေးပြဿနာမဟုတ်ဘူးနိုင်ငံရေးနည်းနဲ့ဖြည့်ရှင်းလို့ဒီပြဿနာကိုမပြီးနိုင်ဘူးကျွန်တော်တို့စီမှာလာနေတယ်နိုင်ငံသားဖြစ်အောင်ဘလို့ချင်းကပ်မှာလဲဒီနိုင်ငံရဲ့တည်ဆဲဥပဒေများကိုဘလို့လေးစားလိုက်နာမှာလဲအဲ့တော့ရခိုင်မှာကြေးရော်တယ်သူတို့အများကြီးရှိတယ်ကလေးအများကြီးမွေးတယ်အဲ့ဒီကလေးတွေအားလုံးကိုနိုင်ငံတကာအဖွဲ့အစည်းတွေကကျွေးပေးတယ်အဲ့တော့ဒီနေရာဒီဒေသမှာဒီလိုပောက်ကွေးအောင်တမင်ကိုအကွက်ဆင်မင်းလာလို့ဖြစ်တဲ့ခါမှာတခုပဲရှိတယ်မြန်မာနိုင်ငံဥပဒေကိုလေးစားလိုက်တာပို့လို့လေတော်တော်အဲ့ဒီဒေသမှာဘာဖြစ်လဲဆိုရင်ခင်ဗျမဒရာဇာကျောင်းတွေထောင်ချီရှိတယ်ဗလီတွေထောင်ချီရှိတယ်အဲ့ဒီမှာမော်လဝီတွေကအဓိကခေါင်းဆောင်တယ်လက်မြစ်ကိုကြော်လာတာနဲ့လူမျိုးတစ်မျိုးဖန်တီးလို့မရဘူးဆိုတာကိုလက်ခံဖို့လိုတယ်ရခိုင်တွေလက်ခံတဲ့သဘောဖြစ်အောင်ကိုရောဖန်တီးထားတဲ့သမိုင်းကိုပြန်ဖြတ်ဖို့လိုတယ်ရိုဟင်ဂျာကိုဖျောက်ပါဘင်္ဂလီနှာမင်နဲ့တိုင်းရင်းသားဖြစ်အောင်လုပ်ပါဒီနိုင်ငံရဲ့ဥပဒေတွေကိုလေးစားလိုက်နာပြီးမှဒီနိုင်ငံမှာအေးချမ်းချမ်းနေထိုင်နိုင်တယ်